tomorrow day ni ani da ti ti shini ja ni ani da ni tu lo nya le ni tomorrow day ti ma lai ko a phit ma le ti tu kwa di chei nai ko kaung chi phit se pwan doe tomorrow day ti kwa chi mai ko kwa cha ya pa ta ma au song ni ne tomorrow day ko au khwe chi ma lo mit na so le chi a phit ma le phya ni chi mai ya pa phit lo le so yin phya ni mit da ka ni da ma chi ma lo ni phit par le ga cha chong le lu cha sa ka ni kan bi ma tu ma chi ma da ya Okay.
အလုံးမဲမင်္ဂလာပါဘုရားခင်ရဲ့ကျေးဇူးတော်ကိုတခန့်ချီးမွမ်းပါတယ်ကျွန်တော်တို့ဒီနေ့ဒီချိန်ဒီတိုင်အောင်ဘုရားကိုဝတ်ပြုရတယ်ကိုးကွယ်ရတယ်ချီးမွမ်းရတယ်ဆုတောင်းရတယ်နောက်ဒီအခွင့်အရေးအတွက်ဘုရားကိုကျေးဇူးတင်စရာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်အစဉ်တိုင်းဝင်ငှတာဆိုတော့ဒီနေ့ဆိုတော့ထွက်မြောက်ရဂျန်ခန်းကြီး20ဖြစ်ပါတယ်เนาะထွက်မြောက်ဂျန်ခန်းကြီး20ရှိပြီဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီအဲမှာဘာတွေ့ရကလေးဆိုရင်အော်ဒီဣသရေလလူမျိုးတွေကအီဂျစ်ပြည်ကနေထွက်လာပြီးတော့နော်တိနာတော်နဲ့တိနာတောင်ကြားကိုရောက်တဲ့အခါမှာဘုရားခင်ကပြင်ဆင်ခိုင်းတယ်။ဘာပြင်ဆင်ခိုင်းလဲဆိုဘုရားခင်ကတိနာတောင်ပေါ်မှာရှင်းသက်တဲ့အခါမှာအဘယ်ကဲ့သို့ရှိမယ်ဆိုတော့ဘုရားကဖော်ပြပြီ။အဲ့ဒီမှာသူတို့ရဲ့အသက်တာနော်သူတို့ရဲ့အပြင်ပန်းအတွင်ပန်းအသက်တာတွေကိုဘုရားပြင်ဆင်ဘုရားနဲ့တွေ့ဖို့ဘုရားကိုဝတ်ပြုဖို့ဘုရားကိုမျှော်ချီးဖို့ဖျားနဲ့เนาะဖျားရဲ့ဘုံကိုမြင်ရဖို့ရန်အတွက်ကိုကုတ်ကုတ်ပြင်ဆင်ရ။ဘုရားခင်ကမောရှင်နဲ့အာယုံကိုပဲခေါ်တယ်တောင်းပေါ်ကိုခေါ်ကျန်တဲ့လူမတက်ရအောင်တောင်းချီကိုမချင်းအောင်အတ္တကာယံညှုပ်ထားမှဝင်နေသူဒီနည်းအသက်ဆုံးရှုံးတယ်။ဘာကြောင့်လဲအဲ့ဒီနေရာကြီး holy holy တန့်ရှင်းရတန့်ရှင်းရဖြစ်တယ်။ဘုရားခင်ကကြိုပြီးမှသူတို့ကိုပေါ်ပြခဲ့တဲ့အကြောင်း။ဆိုတော့ထွက်မြောက်ရဂျန်ခန်းကြီး20ရောက်လာတဲ့အခါမှာဘာပြောသလဲဆိုတော့ထာဝရဘုရားကပြည့်ညတ်တော်10ပါးကိုပေးတဲ့အကြောင်းအရာကိုကျွန်တော်တို့ဒီမှာတွေ့ရတယ်။ဆိုတော့ဒီပြည့်ညတ်တော်တွေကိုပေးတဲ့အကြောင်းအရာမှာကျွန်တော်တို့နားလည်နိုင်တဲ့အရာကဘာကြောင့်ဘုရားကပြည့်ညတ်တော်တွေကိုပေးရတာလဲ။ဘာရည်ရွယ်ချက်ရှိတယ်လဲဘုရားခင်ပေးရတဲ့ရည်ရွယ်ချက်ကပါလို့အဲ့ဒီပေးခြင်းကလည်းရယူတဲ့သူတွေအတွက်လှုပ်ဆောင်တော်သူတွေအတွက်ဘယ်လိုမျိုးလဲဆိုတာကိုဘုရားခင်ကဒီမှာဖော်ပြတဲ့အကြောင်းအရာကိုတွေ့ရတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ပြည့်ညတ်တော်လို့ပြောတဲ့အခါမှာကျွန်တော်တို့ကတော့ဒီနေ့ဂျေဇုရောကာလလို့ကျွန်တော်တို့ကပြောလို့ရှိတယ်။ဂျေဇုရောကာလအထဲမှာကျွန်တော်တို့လွတ်မြောက်ပြီးပြည့်ညတ်တရားဆိုတာမလို့တော့ပြည့်ညတ်တရားမရှိတော့ဘူးလို့တချို့လည်းပြောတတ်ပါတယ်။သို့တော့ဒီနေ့ကျွန်တော်တို့အရေးကြီးတာကဒီနေ့ဘုရားခင်ကအထူးတလဲဣသရေလလူမျိုးတွေအတွက်เนาะဣသရေလလူမျိုးတွေစီမှာမောရှေအားဖြင့်ပေးတဲ့ပြည့်ညတ်ကပါလေ။ဘာကြောင့်ဘုရားပေးရတာလဲဆိုတော့ကျွန်တော်တို့နားလည်ရင်ဒီဘုရားပေးတဲ့ပြည့်ညတ်ချက်ဒီပြည့်ညတ်တော်တွေဒီကျွန်တော်တို့အသက်တာအတွက်ကောင်းချီးဖြစ်တယ်ဆိုတော့ကိုနားလည်စီဖို့ဖြစ်။ပြည့်ညတ်တရားအားဖြင့်ကဲတင်ချင်းရတယ်လို့ပြောတာမဟုတ်ပါဘူး။ဒီပြည့်ညတ်တရားပေးခြင်းကဘုရားခင်ရည်ရွယ်ချက်ရှိတယ်ဒီနေ့အဲ့ဒီရည်ရွယ်ချက်ကိုကျွန်တော်တို့နားလည်ကျွန်တော်တို့အသက်တာအတွက်ပုံပြီးခိုင်ခန့်တဲ့အသက်တာနဲ့တူကောင်းချီးမင်္ဂလာခံစားရတဲ့အချိန်ဒီအသက်တာမျိုးဖျားပေးမှာဖြစ်တယ်။ဆိုတော့ဒီမှာတော့ဖျားခင်ဘာကြောင့်ပြည့်ညတ်တော်ကြီးကိုပြေးတယ်။ကျွန်တော်ဖတ်ချင်ပါတယ်ခန်းကြီး20ကနေဖတ်ရင်တွေ့ရတယ်။ထိုအခါထာဝရဘုရားဖျားခင်မိန့်တော်မူသောစကားဟူကားနာရီသင်ကိုကျွန်ခံရနေရအဲ့ကလို့ဒီမှာကဲနှုတ်ဆောင်ခဲ့ပြီးတော့သင်ဤဖျားခင်ထာဝရဖျားဖြစ်၏။ငါမတပါချားသောဖျားကိုမကူကွယ်နေအထက်မိုးကောင်းကင်၌၎င်းအောက်အရမြေကြီးပေါ်၌၎င်းမြေကြီးအောက်ရေထဲ၌၎င်းရှိသောအရာနှင့်ပုံတံတန်တူအောင်ရုပ်တူစင်းတူကိုကို့ဖို့မလုံနေဥမချာဝတ်မပြုနေအချာမူကားသင်ဤဖျားခင်ငါထာဝရဖျားသည်သင်၌အပြစ်ရှိသည်ဟုယုံလွယ်သောဖျားငါ့ကိုမုံတော်သူတို့၏အမျိုးအစဉ်ဆက်တတ္တရာဆက်စရုပ်တာဆက်တိုင်းအောင်အဘတို့၏အဖြစ်ကိုသားတို့အားဆက်ပြီးစီရင်တော်ဖျားငါ့ကိုချစ်၍ငါပညာတော်ကိုချစ်တော်သူတို့၏အမျိုးအစဉ်ဆက်အထောင်တောင်းတိုင်းအောင်ဂယုဏကိုပြသောဖျားဖြစ်၏သင်ဤဖျားခင်ထာဝရဖျားနာမကိုမူတာနှင့်ဆိုင်ရင်မမွဲ့စွနေအချောမူကနာမတော်ကိုမူတာနဲ့မွတ်ဆိုတော်သူကိုအပြစ်မရှိဘူးထာဝရဘုရားမှတ်တော်မူဥပုံနည်းကိုတန်ရှင်းစေခြင်းကထိုနည်းရက်ကိုအောက်မိတော်၆ရက်ပတ်လုံးအလုံးမျိုးကိုစူးစား၍လှုပ်ဆောင်တော်တတမနည်းရက်ဒီသင်ဘုရားကထာဝရဘုရားဥပုံနည်းဖြင့်ထိုနည်း၌သင်ပဆာ၍သင်သားသမီးဂျွန်ယောက်ျားမိန်းမတရိတ်ဆိုင်သင်တကားအတွင်း၌နေတော်ဧရအာကန်တုအလုံးမလုံးရအချောမူကထာဝရဘုရားကိုမိုးကောင်းခင်မြေကြီးတမုတ်တရားရရရှိသည်များတို့ကို6ရက်တွင်ဖန်ဆင်း၍တတမာနေရ၌ငြိမ်ဝတ်စွာနေတော်မူထို့ကြောင့်သာဝရဘုရားသည်တတမာနေကိုကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏ဆိုတော့ဒီမှာတော့ပထမပိုင်းကိုဖျားနဲ့ဆိုင်တဲ့အပိုင်းနဲ့
ပညာချက်ကိုဘုရားခင်ကပေးမယ်လေးချက်နော်ဒုတိယပိုင်းကတော့လူနဲ့ဆိုင်တဲ့ပညာချက်6ချက်ကိုပေးတယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာဘုရားခင်ကဘာကြောင့်ဒီပညာတော်တွေကိုပေးရတာလဲပေါ့ဣသလလူမျိုးတွေအတွက်ဆိုတော့နံပါတ်1တစ်ချက်ဘာကြောင့်ပေးရတယ်လဲဆိုနံပါတ်1ဒီပညာတော်တွေပေးခြင်းကဘုရားသခင်ရဲ့စံနှုန်းကိုဘုရားခင်ကပေါ်ပြခြင်းဖြစ်ဘုရားခင်စတန်ဒတ်ဘုရားခင်စံနှုန်းကဒီလိုဖြစ်ပါတယ်ဆိုတာကိုလူတွေကိုနားလည်စေတာဖြစ်ဒါမှမဟုတ်ဘူးဆိုရင်ဒီနေ့ကျွန်တော်တို့ဘုရားကဘလို့လို့လဲဆိုတဲ့အစ်င့်ကိုကျွန်တော်တို့နားလည်နိုင်စရာအကြောင်းမရှိဥပမာအားဖြင့်ကျွန်တော်တို့တက်ကတော်တွေမှာကျွန်တော်တို့သားပါစို့ကျွန်တော်တို့ကဘာပေါ်မှာနာမည်ကြီးတဲ့တက္ကသိုလ်တွေအများကြီးရှိတယ်။ Harvard တက္ကသိုလ် Oxford တက္ကသိုလ်เนาะကျွန်တော်တို့အများကြီးရှိပါတယ် Texas เนาะကျွန်တော်တို့ဒီဥစ္စာပေါ့ကျွန်တော်တို့Texas မှာရှိတဲ့တက္ကသိုလ်တွေရှိတယ်။เนาะပြောမယ်ဆိုရင် MIT ပေါ့ Massachusetts တက္ကသိုလ်တွေဆိုတော့ဒီတက္ကသိုလ်ကြီးတွေရဲ့အောင်မြင်ကျော်ကြားတဲ့ထူးခြားထင်ရှားတဲ့အကြောင်းအရာကဘာလဲပေါ့ကျွန်တော် Oxford တို့Cambridge တို့ကျွန်တော်တို့ဒီတက်ကတော်တွေဆိုရင်တော့သူတို့တွေကအကြောင်းလူကျောင်းသားတွေကကျောင်းမပြီးခင်အလုပ်ကလာပြီးရှာရနော်ကျွန်တော်ကျောင်းပြီးမှသူတို့ကအလုပ်လိုက်ရှာတာမဟုတ်ဘူးအလုပ်ကသူတို့ကိုပြန်ရှာရဘာလို့လဲလို့ပြောရင်သူတို့ရဲ့အရေးချင်းသူတို့ရဲ့တော်မှုသူတို့ရဲ့တတ်မှုသူတို့ရဲ့ကျွမ်းကျင်မှုအရေးချင်းကိုကျွန်တော်တို့လောက်ခိုင်းကြည့်စရာမလိုဘဲနဲ့ automatically သူတို့ရဲ့ standard ကိုသမ္မာဆုံးဖြတ်နိုင်တော့ကြောင့်ဖြစ်။ဘာကြောင့်လဲလို့ပြောရင်ဒီကျောင်းမှာသူတို့ရဲ့ standard ရှိတယ်။အဲ standard ကဘာလဲဆိုသူတို့အဲ့ဒီကျောင်းကိုဝင်ဖို့ရန်အတွက် TOEFL ဆိုရင် TOEFL, IELTS, IELTS အမှတ်ဘယ်လောက်ရှိရ။ပြီးတဲ့အခါမှာဘယ်လိုအရေးချင်းမျိုးတွေရှိရ။ဆိုတဲ့သတ်မှတ်ချက်ကိုကျောင်းကချထားပြီးသားဖြစ်။ဒါမှမဟုတ်အဲ့ဒီ qualification တွေအဲ့ဒီအရေးအချင်းတွေနဲ့မပြည့်မီသေးဘူးကျောင်းဝင်ခွင့်ရှိဆိုတော့ဆိုလိုချင်တာကကျောင်းရဲ့ standard တစ်ခုလုံးကိုဘာနဲ့ထိန်းလိုက်လဲဆိုတော့ဘယ်လိုမျိုးအဆင့်အတန်းမျိုးတွေမှာပါဝင်ပတ်သက်ခွင့်ပါဝင်တက်ရောက်ခွင့်ပါဝင်သင်ကြားခွင့်ရှိတယ်ဆိုတဲ့အဆုံးဖြတ်သတ်မှတ်ချက်ဆိုအဲ့ဒီအရာတွေထားခြင်းကအဲ့ဒီအချက်လက်တွေအဲ့ဒီရဲ့ဥစ္စာတွေအကြောင်းအရာတွေထားရှိခြင်းကဒီကျောင်းရဲ့ standard ကိုပေါ်ပြတဲ့တဘောတပါဝါဖြစ်တယ်တို့ဤသူပဲဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ကိုပြန်ကြည့်တဲ့အခါမှာပညတ်တော်ကဘာကြောင့်ဖျားပေးရကြလဲဆိုရင်ဖျားကဘာလို့လဲဘလောက်တောင်မှဖျားကစင်ကြယ်တဲ့ဖျားတန့်ရှင်းတဲ့ဖျားဖြောင့်မတ်တဲ့ဖျားဆိုတော့အလုံးစုံတို့ကိုဖန်ဆင်းပိုင်တဲ့ဖျားဖြစ်ချောင်းကိုသူ့ရဲ့ standard ကိုသိစေဖို့ရန်အတွက်ဖျားခင်ဘာလို့လဲပညတ်တော်ဒီကိုပေးရခြင်းဖြစ်တယ်ပရမပညာမှာပါပြောတယ်ငါမရပါအခြားသောဖရာကိုကိုကိုယ်နဲ့အထက်မိုးကောင်းကင်နိုင်၎င်းအောက်ရနိုင်၎င်းညီကြီးအောင်ရည်ထဲနိုင်ရှိတော်ရည်ရာနှစ်ပုံတရံတကောင်ရုပ်တူစင်းကိုမလကိုဖို့မလုံရင်ဥမချာဥမပြူနေအကြောင်းကတင်းပြိုင်ခင်ထာဝရဖရာကြီးသင်အပြစ်ရှိသူရုံရတော့ဖရာငါ့ကိုမုန်းတော်သူရဲ့အမျိုးအစင်ဆက်တတရားဆက်သဒ္ဒတာဆက်တိုင်အောင်ဘာလို့အဖြစ်ကိုတားရနိုင်ဆက်ပြီးတော့စီရင်တော့ဖရာဒီဖယားသခင်ကငါမတပါအခြားဖယားမရှိ I am the only one ယာကင်ကငါတပါလူပဲဖြစ်တယ်လို့ပြောတယ်သူ night ဒူတဲ့သူသူ့လိုတော့သူတခြားမရှိဘူးငါကဖယားပဲဖြစ်တယ်ငါတပါဒီလည်းဖြစ်တယ်ဆိုတဲ့အချောင်းရာကိုဣတရလလူမျိုးတွေတကွာလူတိုင်းကိုဖယားသိစေဘာကြောင့်လဲသူကဖန်ဆင်းတော့ရှိသူကအရာအလုံးကိုအုပ်စုပိုင်တယ်အရာအလုံးသူ့လက်တော်နဲ့လွတ်တော့အရာတစုံတစ်ခုမှမရှိဘူးဆိုတာကိုသူ့ရဲ့အခြေအနေအကြောင်းရင်းကသူ့ရဲ့ standard ကိုပေါ်ပြတဲ့သဘောတပါပါဒါဘုရားခင်ရဲ့ standard ဘုရားခင်ရဲ့အဆင့်အတန်းကိုဘုရားခင်ရဲ့စံနှုန်းကိုပေါ်ပြတဲ့အကြောင်းအရာကပါလေပညတ်တော်ဖြစ်တယ်။ဒါပေမဲ့ပညတ်တော်တွေပေးခြင်းကကျွန်တော်တို့အဓိကနားလည်ရမှာပရမချက်ကပါလေဘုရားခင်ကသူ့ဘယ်လိုဘုရားမျိုးဖြစ်တယ်ဆိုတာကိုနားလေစီဘူးသူ့ရဲ့ standard သူ့ရဲ့အဆင့်သူ့ရဲ့စံနှုန်းကိုလူတွေကိုဖော်ပြနားလေစီတဲ့အခါမှာဘယ်လိုအားဖြင့်လဲပညတ်တော်တွေအားဖြင့်နားလေစီတယ်။နောက်ကျွန်တော်တို့ကြည့်တဲ့အခါမှာဒုတိယတစ်ချက်ကပညတ်တော်ကဘာကိုဖော်ပြတယ်လဲ
ပညာတော်ပေးခြင်းဒီအဖြစ်ကိုဖော်ပြတာဖြစ်ဆိုတော့ဣတိလလူမျိုးတွေကိုပေးရုံနဲ့မကဘူးဒီနေ့လူသားတိုင်းကိုနားလည်စေတဲ့အကြောင်းအရာကဒီနေ့ပညာတော်ကိုလွန်ကျူးခြင်းကအဖြစ်ဖြစ်ပညာတော်ကိုလွန်ကျူးခြင်းကအဖြစ်ဖြစ်ဆိုတော့အဲ့ဒါကြောင့်ဘုရားကဒီပညာတော်တွေကိုပေးခြင်းကဒီအရာကြီးလောက်ရမယ့်အရာဒီအရာကိုမလောက်ရမယ့်အရာဒီအရာကိုလောက်ရင်ဒီလိုဖြစ်မယ်ဒီအရာကိုမလောက်ရင်ဒီလိုဖြစ်မယ်ဆိုတော့ဘုရားခင်ရဲ့ဖော်ပြတတ်မှတ်ချက်ကလူတွေကဒီအရာကိုလောက်ရင်တော့အပြစ်ဖြစ်တယ်မဖြစ်ဘူးဆိုတာကိုသိစေဖို့ရန်ဘုရားရဲ့သွန်သင်ခြင်းနဲ့ဖော်ပြချက်လည်းဖြစ်တယ်ဒါတော့ပြည့်ညတ်တော်တွေပေးခြင်းကအကျိုးပဲမဟုတ်ဘူးနံပါတ်1တစ်ချက်ကတော့ဘုရားခင် standard ကိုမြင်စေဒုတိယတစ်ချက်ကတော့ဗာလေဒီအပြစ်ကိုဖော်ပြတယ်ဟာဒီအရာလောက်ရင်တော့မကောင်းဘူးတော့ဘာကြောင့်လဲဖရားတမ်းမြစ်ထားဟာဒီလိုလောက်ရင်တော့မဖြစ်ဘူးတော့ဘာကြောင့်လဲဖရားပြောထားလို့ဒီဖရားခင်ရဲ့တတ်မှတ်ဆုံးဖြတ်ချက်တွေကလူတွေကိုဒီအရာလောက်ရင်အဖြစ်ဖြစ်တယ်ဆိုတာကိုဖရားကသိစေဖို့ရန်ဖြစ်တယ်ငါမတပါအချားတော့ဖရားကမကိုးကွယ်ရုပ်သူစင်တွေကိုကိုယ်ဖုံးမလုံးနဲ့ကိုယ်မချဘူးလို့ပြောနေဖရားပါပြောချင်တာလေအဲ့ဒီအရာတွေလောက်ဆောင်သမျှဒီအဖြစ်ဖြစ်နေတယ်လို့ပြောတာအပြစ်ဖြစ်နေတယ်။ငါရဲ့နာမကိုမုသာနဲ့ဆိုင်ရပွဲဆိုရင်ဥပုံလေးကိုတန်ရှင်းရှင်း။ဆိုဒီအရာတွေဖျားနဲ့ဆိုင်တဲ့ဒီအကြောင်းအရာတွေမှာဖျားခင်ကဒလိုလုံမယ်ဆိုရင်မင်းတို့တွေကငါကလွယ်ပြီးမှတခြားသောအရာတွေကိုလုံမယ်ဆိုရင်ဒလိုဖြစ်မယ်။ဒါတွေကတော့ဖျားခင်မကြိုက်တဲ့အရာဖျားခင်မနစ်တဲ့အရာဖျားခင်လက်မခံတဲ့အရာဖျားခင်ဘလို့မှလက်သက်မခံနိုင်တော့အကြောင်းအရာဖြစ်တယ်ဆိုတော့နားလည်စီဖို့ဘုရားခင်ကပါလေသူ့ရဲ့ပြည့်ညတ်တော်ကိုလူတွေကိုသွန်သင်တာဖြစ်တယ်ကျွန်တော်တို့ငယ်ငယ်တုန်းကမိဘတွေကဟိုဟာမလုပ်ရဒီဟာမလုပ်ရကျွန်တော်တိတ်ဆိတ်ဆိုးတယ်ကျွန်တော်ငယ်ငယ်တုန်းကဟိုဟာဆိုလည်းမကင်နဲ့ဒီဟာဆိုလည်းမထိနဲ့ဟိုဟာဆိုမလုပ်နဲ့ခါလေကျွန်တော်စိတ်ဆိုးတယ်ဟာဘာတိတော့ဘာဖြစ်လဲလုတ်တော့ဘာဖြစ်လဲဒါမဲ့အချိုးဆက်ရှိပါလေเนาะမိဘတွေကမလုတ်စီချင်တာဘာကြောင့်လဲကျွန်တော်ငယ်တော့ဆိုလက်ကလေးကတေးသေးလေးဒီခါလေကျွန်တော်ပလပ်ပေါက်တွေတဲ့ရှောက်ထဲ့ချင်လက်တွေစမ်းချင်တယ်တွေ့ချင်သူတို့မိဘတွေကမလုတ်ကြိုက်ခံရတယ်အဲ့လိုလုတ်တယ်ဆိုဘာကြောင့်လဲပေါ့အဲ့ဒီအရာကကို့အတွက်ဆုံးရှုံးစရာကို့အတွက်နစ်နာစရာကို့အတွက်ဒုက္ခဖြစ်စရာဖြစ်တော့じゃဒီတမချက်ဖြစ်တယ်။ဒါတော့ဘုရားသခင်ကပြည့်ညတ်တော်ကြီးကိုပေးတဲ့အခါတိုင်းမှာဒီနေ့မလောက်ရလို့တားမြစ်တဲ့အရာကဘု து အတွက်လဲလို့ပြောရင်ကျွန်တော်တို့အတွက်ဖြစ်တယ်။ကျွန်တော်တို့ရဲ့အသက်တာအတွက်ကျွန်တော်တို့လောက်ဆောင်ရင်ကျွန်တော်တို့အသက်တာအတွက်ဆုံးရှုံးစရာဖြစ်စီမှာဖြစ်တော့ကြောင်းမလောက်ရဘူးတဲ့။ထို့အရာကိုဘုရားခင်ကနှမန်ဆုံးဖြတ်တားမြစ်ထားတယ်။ဒါမှမဟုတ်အဲ့ဒီအရာကိုနာခံရင်တော့ဘာဖြစ်မလဲ။ကောင်းကြီးယေရှုကိုခံရမယ်ဟောပြန်ပြောရရင်ပထမတစ်ချက်ယင်းပြည့်ညတ်တော်တွေကိုပေးခြင်းကပါလေပြည့်ညတ်တော်တွေကိုပေးခြင်းကတော့ဘုရားရဲ့စံနှုန်းဘုရားရဲ့ standard ကပါလေဆိုတော့လူတွေကိုနားလည်စေသိစေဒုတိယတစ်ချက်ပြည့်ညတ်တော်ကိုပေးခြင်းကပါလေအပြစ်ကိုဖော်ပြတယ်ဒီအရာတွေကမလုပ်တင်ဘူးဒီအရာတွေကလုပ်တင်တယ်ဆိုတဲ့အကြောင်းအရာကိုနားလည်စေဖို့ဘုရားခင်ကပညာပေးခြင်းဖြစ်တယ်တတိယတစ်ချက်ပညာပေးခြင်းကတော့ဘာလဲပညာတော်တွေပေးခြင်းကအကျိုးကျေးဇူးဖြစ်တယ်ဘယ်ချိန်မှာအကျိုးကျေးဇူးဖြစ်လဲလိုက်နာလှောက်ဆောင်ရင်အကျိုးကျေးဇူးဖြစ်လို့ဖြစ်တယ်ဒီမှာတော့ဘာပြောတယ်လဲပေါ့ကျမ်းစာမှာဆိုရင်ကျွန်တော်တို့ကြည့်တဲ့အခါမှာအငယ်6ဆိုရင်ငါကိုချစ်၍ဒါဝရဘုရားကပြောတယ်ငါကိုချစ်၍ငါပညာတော်ကိုကျင့်တော်သူတို့ဤဘုရားကိုချစ်မယ်သူပညာတော်တွေကိုကျင့်တဲ့သူတို့ရဲ့အမျိုးအစဉ်ဆက်အထောင်အတောင်းတိုင်အောင်ဂရုဏာကိုပြတော်ဘုရားဖြစ်တယ် generation to generation generation by generation အဲ့ဒီမျိုးဆက်တွေအားလုံးပေါ်မှာဘုရားကဂရုဏာတော်ကိုပြတော်ဘုရားဖြစ်တယ်ပြောချင်တာကတော့ဘုရားခင်ရဲ့ပညာတော်တွေကိုစောင့်ရှောက်ခြင်းကကယုဏကျေးဇူးကောင်းကြီးခံရမယ်လို့ပြောတာပါအဲ့ဒါကဖခင်ကအဲ့ဒီလိုက်နာတော်သူတွေအတွက်အကျိုးကျေးဇူးကိုဖြစ်စေတဲ့အကြောင်းတရားဖြစ်တယ်နောက်တစ်ခါကျွန်တော်တို့ဒီမှာကြည့်တဲ့အခါမှာနော်ဗ
ဘာတွေ့ရတဲ့ဆိုဆိုပါစို့ကျွန်တော်တို့အငယ်၁၀နှစ်လောက်မှာဆိုရင်တော့အငယ်ဥစ္စာလောက်မှာဆိုရင်ကျွန်တော်တို့သင်ဤ၁၀နှစ်မှာဆိုရင်သင်ဤဖျားခင်ထာဝရဖျားပေးသနာတော်မူသောပြည်၌သင်အသက်တာရှင်မိအကြောင်းသင်မိဘကိုရည်သေးစွာပြုတော်ထာဆိုမိဘကိုရည်သေးစွာပြုခြင်းကရလက်ကပါလေပြည်တော်မှာအသက်တာရှင်ပြီးကောင်းဆောင်ရလို့မိဘတွေကိုရည်သေးတဲ့သားသမီးတွေမိဘတွေကိုအစဉ်မြဲအလေးထားပြီးအလေးနဲ့ထားပြီးဖေးမကူညီရိုင်းပင်စောင့်ရှောက်တဲ့သားသမီးတွေဘယ်တော့မှဒုက္ခမဖြစ်ဘူးဖျားခင်ကောင်းချီးပေးတယ်ဒါမိဘတွေကိုယူသေးဖို့လိုတယ်ဘာကြောင့်ဖျားပြည့်ညက်ချစ်တယ်ဒါကြောင့်မလို့ဖျားပြည့်ညက်တော်လို့ပြောတဲ့အခါမှာတချို့ကတော့ကျွန်တော်တို့ကအယံကိုကျင်းပြောင်းစွာဖြင့်ဒါကတော့ခရိယန်ကြီးအတွက်ပါဒါကတော့ခြားသောဘာသာဝင်တွေအတွက်မပါဘူးလို့ပြောမဟုတ်ပါဘူးဖျားရဲ့ပြည့်ညက်တော်ကြီးကဘာတစ်ခုလုံးနဲ့သက်ဆိုင်ဤပြည့်ညက်တော်ကိုစောင့်ရှောက်တော့ဘယ်လူမျိုးမဆိုပြည့်ညက်တော်ကိုစောင့်ရှောက်တော့ဘယ်ဘာသာဝင်မဆိုပြညတ်တော်ကိုစောင့်ရှောက်တော့ဘယ်အတန်းအစားမဆိုနှုတ်ကပတ်တော်လာတဲ့တိုင်းသူယေရှုကောင်းကြီးကိုခံရမှာဖြစ်တယ်။ညနေကဘာပေါ်မှာအယံအာအသင့်စရာကောင်းတာကတရုတ်လူမျိုးတွေကိုရီးယားလူမျိုးတွေဂျပန်လူမျိုးတွေသူဖြစ်တော့တရုတ်လူမျိုးတွေပေါ့သူတို့တွေကမိဘတွေကိုအင်မတန်အလေးထားတယ်မိဘတွေကိုယိုသေးတယ်မိဘတွေပြောစကားကိုနားထောင်တယ်မိဘတွေကိုတကယ်ကိုသူတို့ရဲ့အသက်တာမှာအကောင်းဆုံးသူတို့ကြည့်ရှုစောင့်ရှောက်ပေးကြတယ်အများစုပြောတာပါလူတိုင်းတော့မဟုတ်ဘူးအများစုပြောတာပါနောက်ဆုံးသူတို့တွေတည်ဆုံသွားရင်တော့မှသူတို့တွေကိုတည်တဲ့နေရာမှာအုပ်ကူမှာတစ်နှစ်တစ်ချိန်သွားပြီးမလုပ်ကြဘူးအော်နာလုပ်တယ်ဂုဏ်ပြုကြတယ်ပြီးတဲ့အခါမှာသူတို့ရဲ့မိဘတွေကိုအလေးထားပြီးမှသွားပြီးကတော့ပြီးတဲ့အခါမှာသူတို့တွေဒီအဲ့ဒီမှာသူတို့ရဲ့မိဘတွေကိုယူတည်စွာပြုတဲ့အဖို့ညာကဘာဖြစ်စီတယ်လဲဆိုတော့သူတို့လူမျိုးတွေမှာအဲ့ဒီနဲ့ဆိုင်တဲ့ကောင်းကြီးကိုခံစားရဂျပန်လူမျိုးတွေလည်းထုံနေတူပါဘူးဒီနေ့ကျွန်တော်တို့ဖခင်ခင်ရဲ့ပြည့်ညတ်တော်ကြီးလူတိုင်းအတွက်ဖြစ်ပါလိမ့်လူသစုတစ်လူသစုအတွက်အားမို့ရင်ကျွန်တော်တို့ဘာသာဝင်တစ်ခုအတွက်မဟုတ်ပါဘူးကဘာကြီးတစ်ခုလုံးနဲ့တက်ဆိုင်တဲ့ကမ္ဘာခရစ်ယာန်ပဲဆောင်းရှောက်ဆောင်းရှောက်တခြားသောဘာသာဝင်ဗုဒ္ဓဘာသာပဲဆောင်းရှောက်ဆောင်းရှောက်မူဆလင်ပဲဆောင်းရှောက်ဆောင်းရှောက်အိန္ဒုပဲဆောင်းရှောက်တခြားသောဖျားမသိတဲ့လူပဲဆောင်းရှောက်ထိုဆောင်းရှောက်ခြင်းရဲ့ပြည့်ညတ်တော်ဆောင်းရှောက်ခြင်းရဲ့အကျိုးကျေးဇူးကောင်းကြီးကိုအမှန်ခံရမှာဖြစ်တယ်။အဲ့ဒါကပါလေဖျားနှုတ်ကပတ်တော်ဖြစ်တော်ကြောင့်အကြောင်းလို့ဒီနေ့ဖျားခင်ကပြည့်ညတ်တော်ကိုဘာကြောင့်ပေးတယ်လဲ။ဒီနေ့ပြည့်ညတ်တော်ကိုပေးရခြင်းကကျွန်တော်တို့တော့မလိုက်နာနိုင်တာကွာ။ဘာကြောင့်မလိုက်နာနိုင်ဘူးကိုဖျားဘာကြောင့်ပေးတယ်လေပေါ့ဒီနေ့ကျွန်တော်မေးစရာရှိပါတယ်ကိုရောကျွန်တော်လည်းမလိုက်နိုင်ပဲနဲ့ကျွန်တော်ဘာကြောင့်ပေးတာလဲအရင်ကတည်းကမပေးပဲထားလိုက်ပေါ့လို့ပြောစရာရှိတယ်တို့တော့ဘုရားခင်ကပေးတဲ့အခါမှာရည်ရွယ်ချက်ရှိတယ်နံပါတ်1ရည်ရွယ်ချက်ကတော့ပါလေဘုရားခင်ရဲ့စံနှုန်းကိုနားလည်စီဖို့ဖြစ်တယ်ဘုရားခင်ကဘလောက်ထိတောင်စင်ကြယ်တယ်ဖြောက်မှတ်တယ်တန့်ရှင်းတယ်ကောင်းမြတ်တယ်ဆိုတဲ့ standard စံနှုန်းကိုနားလည်စီဖို့ဘုရားပေးခြင်းဖြစ်တယ်ဒုတိယတစ်ချက်ကတော့ပါလေဘုရားခင်ကဒီလိုပေးခြင်းကအပြစ်ပြုတယ်ဒီဟာလောက်ခြင်းကအပြစ်ဖြစ်တယ်ဒီဟာလောက်ခြင်းကအပြစ်ဖြစ်တယ်ဆိုတော့ကိုနားလည်စီဖို့ရန်အတွက်ပြည့်ညတ်တော်ကိုပေးရခြင်းဖြစ်တယ်ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့သိစရာအကြောင်းရှိဒီဟာကမှားသလားမှန်သလားဆိုတာကျွန်တော်တို့ခွဲခြားပိုင်းခြားနားလည်နိုင်မှုခက်တော့ကြဘုရားခင်တိတိကျကျဒီဟာတော့မှားတယ်ဟဲ့ဒီဟာတော့မှန်တယ်ဟဲ့ဆိုတော့ကိုပိုင်းခြားနားလည်ပြီးမှရှင်းလင်းစွာဒီဟာကတော့အပြစ်ဖြစ်တယ်ဆိုတာကိုဖော်ပြနိုင်ဖို့ဒီနေ့ပြည့်ညတ်တော်ပေးခြင်းဖြစ်တယ်။တတိယတစ်ချက်ကတော့ပြည့်ညတ်တော်ပေးခြင်းကစောင့်ရှောက်တော်သူတွေအတွက်အကျိုးကိုခံရဖို့ဖြစ်တယ်။လူတိုင်းကတော့အားလုံးကိုမစောင့်ရှောက်နိုင်ပေမဲ့စောင့်ရှောက်နိုင်သောအရာမှန်တယ်များစောင့်ရှောက်တော်သူမှန်တယ်များဗာမီတိဗာဒဝင်မီတိလူမျိုးဘယ်လိုဂိုင်းကနာဘယ်လိုမျိုးဖြစ်နေပါစေဖခင်ရဲ့ကျေးဇူးကောင်းကြီးအမှန်ခံရမှာဖြစ်တယ်ဆိုတာကို။ဒါကြောင့်မို့ဒီနေ့ပြည့်ညတ်တော်ကြီးကိုကျွန်တော်တို့ဖယ်လိုက်ဖို့မဟုတ်ပါဘူး။ပြည့်ညတ်တော်ကြီးကိုကျွန်တော်တို့လွတ်ပြလိုက်ဖို့ပယ်လိုက်ဖို့မဟုတ်ဘူး။ဒါမှမဟုတ်ယေရှုခရစ်တော်ပြားဤလောကကိုကြွလာတဲ့အခါလူတွေကပြောတယ်ယေရှုရဲ့လှုပ်ဆောင်ချက်တွေဥပုံတွေမှာလူနာတွေကိုကုသတယ်။ဒီအရာကိုကြည့်တဲ့အခါမှာဟာတဲ့ဒီလူကတော့ငါတို့ရဲ့ယူဒဘာသာဝင်တွေရဲ့ပြည့်ညတ်တော်ကိုဖျက်ဆီးဖို့လာတာပဲလေဖခင်ရဲ့ပြည့်ညတ်တော်။ယ
ယေရှုကပြောလေပညာတော်ရင်ကိုပေဖြတ်မဟုတ်တဲ့ပညာတော်ရင်ကိုပြည့်စုံစေဖို့ရံလာတယ်။ယေရှုကမပေပါဘူးပညာတော်ပြည့်စုံစေဖို့ပဲလား။ထိုတိတူယနေ့ကျွန်တော်တို့ကိုဘုရားကပေးထားတဲ့ပညာတရားတွေကိုကျွန်တော်တို့စောင့်ရှောက်တိုင်ရင်ဒီနေ့ကျွန်တော်အသက်တာအတွက်ယေရှုကောင်းကြီးရှိတယ်ဆိုတော့ကိုယုံကြည်တဲ့ဒီနေ့ဘုရားကကျွန်တော်တို့ကိုပြောနေတဲ့စကားတွေဘုရားကကျွန်တော်တို့တွန်တင်တဲ့နှုတ်ကပတ်တော်ပေါ်မှာကျွန်တော်လိုက်နာလှုပ်ဆောင်ရဲ့အသက်ရှင်ခြင်းအပြင်ကြီးစုကောင်းကြီးခံရတော့သူရောက်တိုင်းဖြစ်ပါစေလို့နှုတ်ကပတ်တော်အားဖြင့်ခွန်အားပေးပါရောက်စီတိုင်းကိုဘုရားခင်ကောင်းချီးပေးပါစေဆိုတော့ဒီနေ့မှာတော့ဘာအတွက်ဆုတောင်းမလဲဆိုတော့ကျွန်တော်တို့စစ်ပွဲကြီးဖြစ်နေတဲ့နေရာအတွက်သူဖြစ်လာရှုမျိုးအတွက်ကျွန်တော်တို့ဆုတောင်းရအောင်လာရှုကတော့ကျွန်တော်ရဲ့ဇာတိပြုလည်းဖြစ်တယ်ကျွန်တော်ရဲ့မိသားစုတွေဝင်နေလည်းရှိပါတယ်ဒီချိုးအဲ့ဒီမှာအခုချိန်ဒီမှာထွက်နိုင်သေးဘူးရှိပါတယ်ကျွန်တော်တို့ဆုတောင်းပေးအောင်တခြားသောသူတွေများအကြီးပဲဒီနေ့ဆိုထွက်လာကြဆူဆူကားရှာလို့မရဘူးတချို့ဆိုမျိုးမျိုးပေါ့အလန်းတွေပါလဲခက်ခဲနေပိတ်မိနေဘာဆက်ဖြစ်မယ်ဆိုတော့မသိဘူးပေါ့တိုးတော်ဘုရားခင်ကအရာအလုံးအထက်မှာရှိရဆိုတာကျွန်တော်တို့ယုံဖို့ပဲဖြစ်တယ်။နောက်ဘုရားခင်ရဲ့ထိမ့်ချုပ်ခြင်းနဲ့လွတ်တော်အရာစုံတစ်ခုမှမရှိဘူး။ဒါကြောင့်ကျွန်တော်ဘုရားခင်ရှင်မှာဆုတောင်းရအောင်။အဲဒီကောက်ကျွန်တော်ပြီးခဲ့တဲ့အပတ်ကဆိုမြစ်ချင်းနားမှာရေကြီးတဲ့အခါမှာခုချိန်ဒီတချို့နေရာတွေမှာခက်ခဲနေစေဖြစ်တယ်။ဒါတွေကောက်အဲ့ရည်ကြီးတဲ့ရာပြီးသွားမှာမဟုတ်ဘူးကျွန်တော်တို့တောက်လျှောက်ဆင်းလာမှာပြီမှာပေါ့။နောက်ကျွန်တော်အေယာဝီတိုင်းကျွန်တော်တို့စကိုင်းတိုင်းစသည်ဖြစ်ပေါ့ဒီနေရာဒီတနေမှာဒီနေရာကဆက်ပြီးသွားအောင်ပါဆိုတော့ဒီနေရာတွေ့လဲကျွန်တော်ဆူတောင်းပေးရအောင်เนาะတဘာဝဘေးတန်နဲ့ရှစ်ဘေးတွေတွေ့ကျွန်တော်အထူးပဲဒီနေ့ဆူတောင်းရအောင်ကျွန်တော်တို့ခိုင်ပြင်းနေမှာလည်းဖြစ်နေတဲ့စစ်တွေရှားရှားဒီတတွေမှာလည်းဖြစ်နေတဲ့အရာတွေတွေ့ကျွန်တော်အထူးတကားဒီနေ့ထူးထူးပြတဲ့ဒီနေ့လာရှိုးမြို့တွေ့ကျွန်တော်တို့အထူးပဲအတ္တိယအစုတောင်းရအောင်မြင့်မြတ်ဆုံးလေးလူသားတို့ကိုချစ်တော်မူသောကရုဏာကျေးဇူးမြတ်တော်ရှင်ဖရာဒီနေ့ပြညတ်တော်တွေကိုကိုတော်ပေးခြင်းကလူတွေဒုက္ခရောက်ဖို့ဒုက္ခဖြစ်စီဖို့မဟုတ်ပါဖရာတို့လေဖရာရဲ့အဆင့်ဘလောက်ရှိတယ်ဖရာကဘလို့ဖရာမျိုးဖြစ်တယ်ဆိုတော့ပေါ်ပြနိုင်ဖို့ဖရာပြီးပါပညာတော်တွေကိုလွန်ကျူးခြင်းကအပြစ်ဖြစ်တယ်အဲ့ဒီအပြစ်ဖြစ်တဲ့အရာအတွက်ဘုရားခင်စောင့်ထိန်နိုင်ဖို့ဒီနေ့ပေးခြင်းဖြစ်ပါတယ်ဒီနေ့ပညာတော်တွေကိုစောင့်ရှောက်ခြင်းကကြီးစွာသောအကျိုးဖြစ်စေတဲ့ဆောက်ကိုနားလည်စီဖို့ဖရားပေးပါတယ်တို့တော်လူသားဖြစ်သောကြောင့်ပညာတော်တွေကိုစောင့်ရှောက်ဖို့အားနေခြင်းခက်ခဲခြင်းရှိတဲ့အရာတွေကိုတော့ဖယ်ရှားတဲ့အစဉ်ကိုရဲ့ပေးထားတဲ့ပညာတော်တွေကိုဂုဏ်ပြုထောပနာချီးမွမ်းပြုတဲ့လိုက်နာလိုက်ရှောင်ခြင်းအပြင်မင်္ဂလာနှင့်ကောင်းချီးခံစားစေဖို့ဖြစ်စီပါယနေ့မြမပြည်ကြီးတွေ့ဆုတောင်းပါလေဒါမျိုးတို့တောင်းလျှောက်လာတာကြာပြီဖြစ်ပါတယ်သို့တော့ဒီနေ့ကောင်းချီးပေးနိုင်တဲ့သူဒီကိုယ်တော်တစ်ပါးပဲဖြစ်ပါတယ်ဒီနေ့လာရှုမျိုးတွေ့အထူးပဲဆုတောင်းပါလေလာရှုမျိုးကြီးဒီနေ့ဒီချိန်ခါမှာအလုံးခက်ခဲပြင်းပန်းနေရှိပါတယ်ဒီနေ့များစွာသောသူတွေမိမိတို့အိမ်ကနေထွက်ခွာနေကြရပါတယ်တချို့လဲငွေကြီးမရှိလို့မထွက်ခွာနိုင်တဲ့လူတချို့လဲအသက်ကြီးရွယ်အိုတွေမထွက်ခွာနိုင်တဲ့လူတွေတချို့တွေတွင်လူသားနဲ့မထွက်ခွာနိုင်တဲ့လူတွေတချို့လဲသားငယ်သမီးငယ်လေးတွေရှိလို့မထွက်ခွာနိုင်တဲ့လူတွေများစွာရှိပါ၏ဖရာခင်ဒီကေမာလဲလက်တော်စံတန်ပြီးကောင်းချီးပေးလို့ပါ၎င်းပြဖမဆွာပါတချို့လဲကားရီရှာမရဘူးဖြစ်တယ်ဟာတချို့လဲလမ်းခီးအတွက်သွားဖို့ရန်အတွက်ဈေးစကားမရှိတဲ့လူတွေရှိတယ်။အိုးတချို့လည်းဘယ်လိုရှေ့ဆက်ရမယ်ဆိုဘယ်ထွက်ရမယ်ဆိုတော့မသိတဲ့လူတွေလည်းရှိပါမယ်။ကားမရသောသူတွေကားရစီလို့မဆောက်။ငွေချေးမရှိသောလူတွေငွေချေးအစင်ပြေနိုင်မှုဖျားမဆောက်ပေးပါ။အမြဲဆုံးထွက်ခွာခြင်းနဲ့လူတွေထွက်ခွာနိုင်ခွင့်ရဖို့ဖျားခဲ့တကူတော်ရှိကကြွားဆေလွတ်ခြင်းအားဖြင့်ထိုကျေးဇူးကောင်းကြီးကိုရောက်တိုင်းသက်သာမှခံစားစီရဖို့ဖြစ်စေတော်မူပါကျေးဇူးရှင်ခင်ဗျာညနေတချို့နေရာတွေမှာလည်းတိုက်ပွဲတွေကြောင့်မိမိတို့အိမ်တွေမှာကြည်များကြဘုံများကြတဲ့တချို့လည်းထိခိုက်နာကျင်ရတဲ့လူတွေရှိပါတယ်တို့တွေရဲ့နာကျင်မှုနဲ့ကြည်ကွဲမှုတွေကိုလည်းဘုရားခင်စိတ်မှတ်ရတနာတော်ပါစစ်ပွဲတွေရဲ့အဖြေတွေကိုလည်းဖြစ်ပါတယ်ထို့ကြောင့်ကိုရောဘုရားတကူရောလက်တော်ဆန့်တဲ့လာရှုမျိုးကြီးကိုငြိမ်းချမ်းသာရတဲ့ရှမ်းပြည်နယ်မြောက်ပိုင်းကိုအမြန်ငိမ့်ချမ်းစီတဲ့မြို့ရွာတွေဖြစ်ရတဲ့အောင်ဘုရားခင်တကူတော်လက်တော်ကြီးဆန့်လင်ကောင်းချီးပေးတော်မူပါ ဂျေဇုရှင်ခင်ဗျာ၎င်းပြည်
အထူးဆုတောင်းလို့ဒီမှာရခိုင်ပြည်နယ်မှာကရင်ပြည်နယ်မှာကယားပြည်နယ်မှာစကိုင်းတိုင်းမှာမကွေးတိုင်းမှာမန္တလေးတိုင်းမှာနေရာဒေသအနှံ့ပြားမှာစစ်ပွဲတွေကြောင့်ပြည်လွှားနေကြရတဲ့သူတွေငိုကြွေးမျက်ရည်ကျနေရတဲ့သူတွေစားစရာခက်ခဲနေတဲ့သူတွေနေစရာခက်ခဲနေတဲ့သူတွေအမျိုးမျိုးသောဆင်းရဲမှုကိုကြုံတွေ့နေတဲ့သူတို့ရဲ့ငိုကြွေးဆင်းရဲမှုနဲ့ဒုက္ခတွေကိုတော့သိမှတ်လေကောင်းချီးပေးပါမြစ်ချနာမှာလည်းမချခင်ကရေဘေးကြောင့်များစွာသောသူတွေခက်ခဲဒုက္ခဆင်းရဲခံရပါတယ်သူတို့ရဲ့ခက်ခဲမှုတွေကိုတော့သိမှတ်လေကောင်းချီးပေးတော်မူပါယေရှုရှင်ခင်ဗျာမြမပြည်တနံတလျားမှာစစ်ပွဲတွေကြောင့်တော်လည်းကောင်းအမျိုးမျိုးသောဒုက္ခခက်ခဲရင်ဆိုင်နေရတဲ့သူတွေရဲ့ပြဿနာတွေကိုကိုယ်တော်သိမှတ်ပါအခုဆိုရင်စီပွားရေးတွေအစ်မတန်းမှာခက်ခဲလာတဲ့အခါမှာစံဝယ်ဖို့စီဝယ်ဖို့စားဖို့တောက်ဖို့နေဖို့ထိုင်ဖို့အတွက်အလွန်ခက်ခဲတဲ့မိသားစုတွေအလွန်ခက်ခဲနေကြတဲ့သူတွေအလွန်ခက်ခဲနေကြတဲ့အသီးသီးတွေအသက်တာမှာကိုယ်ရဲ့ကြီးစုကောင်းချီးမင်္ဂလာခံရတဲ့အသက်တာအသီးသီးဖြစ်ရတဲ့အောင်ကိုတော်ဘုရားမဆန်လန်းပြတော်ပါဒီနေ့ညမှာဆုတောင်းပါဝင်နေကြတော့သူအသီးသီးတို့ကိုကောင်းချီးပေးပါအသီးသီးတို့ရဲ့လိုအပ်ချက်ဒီကိုလည်းကိုရောမဆာလည်းပြည့်စုံစေပါညတော်တခင်ယေရှုနာမ၌အတနာခံတဲ့ဆုတောင်းပထနာပြုပါ၏မြတ်စွာဘုရားအာမင်ကျွန်တော်တို့ရဲ့နောက်ဆုံးသဘောအနေနဲ့ဒီမိသားစုဆိုတဲ့ချင်ပြည်ချင်ပြည်ကိုအချီးမောင်းရအောင်ဒီချင်ပြည်ရှိတဲ့ကျွန်တော်တို့ဒီနေ့ညဆုတောင်းခြင်းစီစဉ်ကျွန်တော်တို့ပြည်ချင်ပြည်ဖြစ်ပါလေဖြစ်တော်မူသောခမည်းတော်ဖရာရဲ့ချစ်ခြင်းမြတ်တာသာတော်ယေရှုရဲ့ကယ်တင်ခြင်းဆုကျေးဇူးတွေကတန်ရှင်တော်ဝိညာဉ်တော်ဖရာရဲ့မိတ္တာဖွဲ့ခြင်းလမ်းပြခြင်းပို့ဆောင်ခြင်းငြိမ်ဖို့ခြင်းချမ်းသာတို့ဟင်းကြဆုတောင်းပါဝင်နေကြတဲ့ကျွန်တော်တို့မှာယုံစီတိုင်းတော်၎င်းဒီနေ့ငြိမ်ချမ်းသာရမှုကိုလိုအပ်နေတဲ့အမိမြမပြည်ချင်းနဲ့အထူးသဖြင့်လာရှုမြို့ပေါ်မှာတော်၎င်းယခုမှစ၍ကာလအစဉ်သက်ရောက်လေတည်ရှိနေတည်နေပါစေတော့Amen, Amen, Amen.